အားလုံးပဲမင်္ဂလာပါခင်ဗျဒီနေ့မျှဝေခြင်းတဲ့အကြောင်းအရာကတော့ရုရှားနိုင်ငံထုတ် MN38D ဒါဘက်စုံသုံးရဟတ်ယာဉ်တွေနေပြည်တော်ကိုရောက်ရှိလာတာနဲ့ပတ်သက်ပြီးတော့ဒါကျွန်တော်ရဲ့အမြင်ကိုဒါမျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီပထမဆုံးအနေနဲ့ပြောရရင်ဆိုတော့ဒီနေ့ဒါကြုံတွေ့နေကြရတဲ့ဒါစစ်ပွဲတွေကိုကြည့်မယ်ဆိုလို့ရှိရင်လည်းဒါစီနီးဗျူဟာကျွမ်းကျင်မှုတွေလေကြောင်းအကဲတာမှုနဲ့ဒါလင်းလင်းမြန်မြန်လှုပ်ရှားစစ်ကစားနိုင်မှုတွေကဒီစစ်ပွဲတွေရဲ့ဒါအနိုင်ရှုံးကိုဒါအတိကအဆုံးအဖြတ်ပေးနေတာကိုလည်းဒါတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီခုလက်ရှိတက်မလို့လေးကိုကြည့်မယ်ဆိုလို့ရှိရင်လည်းဒီလေကြောင်းအကဲတာမှုနဲ့လေကြောင်းစွမ်းရည်တိုးတက်ဖို့အတွက်ဒီအများဆုံးဒါတုံ့ပြန်နိုင်မဲ့ဒါနည်းဗျူဟာကိုဒါလို့တို့အသုံးချနိုင်မဲ့ဒီ YAK ဒါ130တို့ဒါ FTC ဒါ 2000S တို့ပြီးတော့ဒီ JF70 တို့ဒါ MiG-29 တို့ဒါ Su-30 တို့စသဖြင့်ဆိုတော့ဒီဘက်စုံသုံးတိုက်ခိုက်ရဟတ်ယာဉ်အရေးအတွက်ဒါတိုးတက်လာတဲ့အတွက်ဒီအချင်းတိုးအတွင်းမှာဒါပြစ်မှတ်တွေကိုဒါပြစ်ခတ်တိုက်ခိုက်လာနိုင်တာဖြစ်ပြီးတော့ဒီကြောင့်တိုက်ခိုက်ရေးဒါစွမ်းရည်တွေဒါတိုးတက်လာတာကိုလည်းဒါတွေ့လာရတယ်ပေါ့လေဆိုတော့အဲ့ဒီအပြင်ဒီတိုက်ပွဲတွေဒါပို့ပြီးတော့ဒီပြန်ထန်လာတာကလည်းတက်မလို့လေရဲ့လေရင်မှုတွေအတွက်ဒီပြန်တန်းချိန်ပို့ပြီးတော့ဒါရရှိလာတဲ့အပြင်ဒါလေရင်မှုတွေကိုဒါအရင်ကထက်ဒါစစ်စင်ရဲ့အတွေ့အကြုံတွေဒါပို့ပြီးတော့ဒီမြတ်ပြတ်လာစေခဲ့တာလည်းဖြစ်ပါတယ်ဆိုတော့ဒါပေမဲ့ဒီတကယ်တမ်းလိုအပ်နေတာကဒီမြများဆန်းဆန်းလှုပ်ရှားစစ်ကစားနိုင်ဖို့အတွက်လေကြောင်းပို့ဆောင်ရေးစွမ်းရည်ဒါတိုးတက်လာဖို့ပဲဖြစ်ပါတယ်ဆိုတော့တက်တွေကိုဒါမြန်မြန်ဆန်ဆန်နဲ့ဒါစစ်မြေပြင်တွေကိုဒါပို့ဆောင်နိုင်ဖို့အတွက်ဒီအရင်တော့ဆိုလို့ရှိရင်တော့ဒီ MI70 ဒါရဟတ်ယာဉ်တွေကိုဒါသုံးခဲ့ရပါမယ်ဒါအလေးချိန်နဲ့ဒီအကွာဝေးကန့်သက်ချက်တွေကြောင့်မလို့ဒါလိုအပ်ချက်တွေဒါရှိနေကြတာဖြစ်ပါတယ်ဆိုတော့ဒါပေမဲ့လည်းဒီအခုဝယ်ယူလိုက်တဲ့ဒီ MN38D ကိုဒါကြည့်မယ်ဆိုလို့ရှိရင်ဒါဒီအရင်တော့ဒီတက်မတော်မှာဒါသုံးနေတဲ့ဒီ MI70 ဒါရဟတ်ယာဉ်တွေထက်ဒါပိုပြီးတော့ကောင်းတယ်ဒါပိုပြီးတော့အကျန်းခံတယ်ပြီးတော့ဒီပိုကောင်းတဲ့ဒါဆက်သွယ်ရေးစနစ်တွေပေါအောင်ပေါ့လေဒါမွမ်းမံပြုပြင်ထားတာကိုလည်းဒါတွေ့ရတယ်ပေါ့လေဆိုတော့အဲ့ဒါအပြင်ဒါ digital စနစ်သုံးဒါရင်မောင်းခန်းပါဝင်ပြီးတော့ဒီလူအယောက်30ဝန်းကျင်ဒါတင်ဆောင်နေတာလည်းဖြစ်ပါတယ်ဆိုတော့ရာသီဥတုတံမျိုးစုံကိုဒါခံနိုင်ရရှိပြီးတော့ဒီအစစ်မြင့်တဲ့ဒါဆက်သွယ်ရေးစနစ်တွေနဲ့ဒါလေကြောင်းဒါလမ်းညွှန်စနစ်တွေဒါပါဝင်တာဖြစ်တာကြောင့်မလို့ဒီရာသီဥတုဒါကြမ်းကြမ်းမှာဆိုလို့ရှိရင်တော့ဒါအသုံးပြုလို့ရနိုင်တဲ့ဒီအတားချက်တွေလည်းဒါရှိရပေါ့လေဆိုတော့ဒီအရင်ဆိုးဆိုးဝါးဖြစ်တဲ့ရာသီဥတုမျိုးတွေကနေလွဲပြီးတော့ဒါတည်ယူပို့ဆောင်ရေးတာဝန်တွေကိုဒါဆောင်ရွက်နိုင်တဲ့ဒါရဟတ်ရင်လည်းဖြစ်ပါတယ်ဆိုတော့အဲ့ဒါအပြင်ဒီရှာဖွေကစ္စရေးနဲ့ဒါစစ်ဘက်ဆိုင်ရာဒါတည်ယူပို့ဆောင်ရေးတာဝန်တွေကိုဒါထမ်းဆောင်နိုင်တဲ့ရဟတ်ရင်အမျိုးအစားလည်းဖြစ်ပါတယ်ဆိုတော့စွမ်းဆောင်ရည်မြင့်ဒါ MN38D ဒါရဟတ်ရင်တွေကဒီအရင်တုန်းကဒါအသုံးပြုနေရပေါ့လေ MN70 ဒါရဟတ်ရင်တွေထက်ဒါစွမ်းဆောင်ရည်နှစ်ဆကျော်ဒါမြင့်မားတာဖြစ်တဲ့အတွက်ဒီတနာရီကိုဒါပြည့်မြတ်ဒါကီလိုမီတာ300လောက်ဒါပြန်တန်းနိုင်ပြီးတော့ကီလိုမီတာ1000ကျော်အထိကိုဒါမရမနာဒါပြန်တန်းနိုင်တာလည်းဖြစ်ပါတယ်ဒါအစစ်မြင့်တဲ့ဒီမောင်းနှင်စနစ်တွေနောက်ဒီပို့ပြီးတော့အားကောင်းတဲ့ဒီမျိုးဆက်မြင့်အင်ဂျင်တွေဒါပို့ပြီးတော့ဒီသေးဆောင်နိုင်တဲ့ဒါဝန်အလေးချိန်တွေနဲ့ရာသီဥတုမရွေးဒါသုံးနိုင်တဲ့ဒီအတားချက်တွေရှိတဲ့အတွက်ဒီအရင်တုန်းကဒါသုံးခဲ့တယ်ပေါ့လေဒါ MN70 ဒါနေရာတွေမှာဒါအစားထိုးဖို့အတွက်ဒီ MN38D ကိုဒါဝေယူတက်ဆင်ခဲ့တာဖြစ်တယ်လို့လည်းဒါကျွန်တော်အနေနဲ့မြင်မိတယ်ဆိုတော့ဒါအပြင်ဒီ MN38D ဒါဘက်စုံသုံးရဟတ်ယာဉ်တွေကိုဒါဝေယူခဲ့တာဟာဒီတက်မတော်လေးရဲ့ဒါတက်တွေကိုဒါလှင်လင်းမြန်မြန်ဒါစစ်မြေပြင်ကိုဒါပို့ဆောင်ဖို့အတွက်ဒါလေကြောင်းတည်ပို့ဆောင်ရေးစွမ်းရည်ကိုဒါတည်ရတာဒါတိုးတက်စေမဲ့အပြင်ဒါစစ်စင်ရေးတွေကိုလည်းဒါထိရောက်စွာဆောင်ရွက်နိုင်ပြီးတော့ဒီ ATR နဲ့ဒီ 18လေယာဉ်တွေဒါတွာလာဖို့မဖြစ်နိုင်တဲ့နေရာတွေအထိဒါမဟာဗျူဟာမြောက်ဒါပြန်တန်းအသုံးပြုနိုင်မှာလည်းဖြစ်ပါတယ်ဆိုတော့ဒါကြောင့်မို့လို့ဒီလက်ရှိဒီအကြမ်းဖက်နေနေဒါစစ်စင်ရေးတွေမှာဒါလေကြောင်းချီစစ်စင်ရေးတွေကိုလည်းဒါပို့ပြီးတော့ဒါမြင်တွေ့လာရနိုင်တယ်လို့ဒါကျွန်တော်အနေနဲ့ဒါသုံးသပ်မိပါတယ်အားလုံးကိုကျေးဇူးတင်ပါတယ်